အလုံးပဲမင်္ဂလာပါဒီနေ့တရှိလေးဖျားသခင်ကိုချီးမွမ်းကိုယ်ပွင့်ပြီးတဲ့ဖျားသခင်ကိုချီးတော်ချီးမွမ်းပါတယ်ဒီနေ့ကျွန်တော်တို့တက်တာမှာဖျားသခင်အသက်ရှင်တဲ့ဖျားသခင်ကိုချီးမွမ်းကိုယ်ပွင့်ဖို့ရာအကြောင်းချင်းစလိုက်ကိုဖိတ်ခေါ်ချင်ပါတယ်ကျွန်တော်တို့ချီးမွမ်းကိုယ်ပွင့်ခြင်းမတော်ခင်မှာချမ်းသာတပိုင်းလေးဖတ်ချင်ပါတယ်ဆက်ဆက်တော့ခုမြောက်တော်စာလန်ပိုင်းပြီချာ63ခုမြောက်တော်စာလန်ပိုင်းပြီချာအကျွန်ုပ်ကိုမဆရုံတို့ကြောင့်အတောင်တော်ရှိ၌ဝမ်းမြောက်ပါမည်နောက်တစ်ခေါက်တစ်ဖက်ချင်ပါတယ်63ခုမြောက်တော်စာလန်ပိုင်းပြီချာအကျွန်ုပ်ကိုမဆရုံတို့ကြောင့်အတောင်တော်ရှိ၌ဝမ်းမြောက်ပါမည်ဆေဇုတမားရဲ့ဒီနေ့ tomorrow အသက်ရှင်တဲ့ဘုရားသခင်ကိုချီးမွမ်းရတဲ့မှာဒါမှဝင်ရောက်ချင်းရှိပါတယ်ကျွန်တော်အသက်တာမှာနာဆန်းချင်းရှိပါတယ်ကျွန်တော်ဘဝမှာမရှိမဖြစ်လို့ဝတ်နေတဲ့ယေရှုခရစ်တော်ဘုရားနဲ့ကျွန်တော်ဒီနေ့ကြုံပြီးတော့ဒီနေ့ကျွန်တော်အသက်တာအသက်ဒီကိုကျွန်တော်ခဏစက္ကန့်ဆုံးအောင်ချိန်ပါတယ်အသက်ရှင်တော်တော်ထောက်ဘုရားကိုယ်တော်ကိုချီးမွမ်းချီးမွမ်းပါတယ်ဒီနေ့မှာသမီးတို့အကိုတော်ကိုချီးမွမ်းကိုပွင့်ပွင့်ရခြင်းနဲ့ကျွန်တော်ပြည့်စုံတဲ့ကျွန်တော်ထုံးဝဲခြင်းဖြစ်ပါတယ်ဒီနေ့သမီးတို့ရဲ့ချီးမွမ်းခြင်းကိုယ်ပွင့်ခြင်းဆုံးတော်ခြင်းတို့ကပတ်တော်ဇာနာချီနေမှာစဝင်းတော်ဘုရားရဲ့ချစ်စရိုက်တဲ့တောင်ပြုနေလမ်းပြမှုဆောင်ပေးမှာမယ်ကြောင့်တတိယတစ်ခါတည်းစကအနန္တခါမှာကေတေပရှိရှိကိလောက်နာမတော်နေပြီဆုံးတော်စကအနန္တကြောင့်ဖြစ်နေအာမင်အရှင်မဖြစ်ရရှုစတဲ့ခြင်းနဲ့ကြာတဲ့ကိုချီးမွမ်းတော်ကြရအောင်
세미로 저 진수로 만들어서 지내 약기 고민에 우리 면마로 내 마음에 내려온 진가자야 Thank you.
ားလုံးပဲမင်္ဂလာပါဘုရားခင်ကြီးစွာတော်ကိုတဖန်ပြန်လေးဝေးချီးမွမ်းပါ၏ဒီနေ့ပါလေဘုရားခင်ရှေ့မှာကျွန်တော်တို့ဆုတောင်းဖို့ဘုရားခင်ရှေ့မှာကျွန်တော်တို့တူတူကခွန်အားယူဖို့ဘုရားခင်ရှေ့မှာကျွန်တော်တို့ချီးမွမ်းထောပနာပြုဖို့ဘုရားခင်အချိန်တိုင်းပြီးတဲ့ဘုရားရဲ့ကောင်းတော်ကိုချီးမွမ်းပါ၏ဒီနေ့ပါလေကျွန်တော်တို့တူတူကဆုမတောင်းခင်ဘုရားခင်အသက်ရှင်တဲ့နှုတ်ကပတ်တော်အားဖြင့်တူတူကခွန်အားယူဖို့ဖြစ်ပါ၏ဒီနေ့တူတူကခွန်အားယူမယ့်ဆာလံတခြင်းကတော့85ခုမြောက်သောစာလံဖြစ်ပါလေ။ဒီနေ့ခွန်အားယူမဲ့စာလံကတော့85ခုမြောက်သောစာလံတခြင်းဖြစ်ပါလေ။ကျွန်တော်ဖတ်ချင်ပါတယ်10ဘိုက်ရှိပါတယ်။"အိုးဖျားခင်အချင်းတို့တို့ဒီကိုတော်ကိုချီးမွားကြပါ၏။နာမတော်ဤချောင်းကိုအံ့ဖွယ်တော်အမှုတော်တို့ဒီတက်တည်ခံကြသည်ဖြစ်၍ကိုတော်ကိုချီးမွားကြပါ၏။"ချင်းချက်သောအချိန်ကာလနှင့်ငါတွေ့ကြုံသောအခါဖြောင့်မတ်စွာတရားစီမိ။မြေကြီးနှင့်မြေကြီးသားပေါင်းတို့သည်လှောက်ရှားခြင်းရှိပြီးဖြစ်၍မြေကြီးတီတော်တိုင်တို့ကငါထောက်ခံရ၏။မိုက်တော်အချင်းကိုမချင့်ကြနှင့်ဟုမိုက်တော်သူအား၎င်းဥကြုံကိုမမြောက်ချနှင့်သင်တို့၏ဥကြုံကိုမချင့်မြောက်ချနှင့်လေပင်ခိုင်မာလျက်မပြောချနှင့်ဟုမတရားတော်သူအား၎င်းငါပြောထား၏။အရှိအနောက်တောင်အရက်တို့တွင်အဘယ်အရက်များခြေစူးမပြုနိုင်ဘုရားခင်၏စီရင်ပိုင်တော်မူ၏တယောက်ကိုနှိမ့်ချ၍တယောက်ကိုချီးမြှောက်တော်မူ၏ဒါရဘုရား၏လက်တော်၌ဖလားရှိ၏ဤသောစပြည့်ရေပါ၏စင်းညွန်၏ရောလေရှိသောထိုစပြည့်ရေကိုလောင်းတော်မူ၏အ ਨੇ အဖတ်ကိုလည်းမတရားသောမြေသားပေါင်းတို့သည်ညှိ၍တောက်ရကြ၏ငါမူကားကာလအစဉ်မပြတ်ချီးမွမ်း၍ယာကုပ်အမျိုး၏ဘုရားခင်ကိုထောပနာတခြင်းဆိုပါပြီ။မတရားသောသူတို့၏ဥကြုံအပေါင်းကိုငါချိုးမည်။တရားသောသူ၏ဥကြုံမူကားချီးမြှောက်ခြင်းသို့ရောက်ရကြလိမ့်မည်။အာမင်။ဆိုဒီဆာလံကိုရေးဆက်တဲ့ဆာလံဆရာကတော့ဒါဝိမင်းကြီးလက်ထက်မှာတော့၎င်း၊ရှောလမုန်မင်းကြီးလက်ထက်မှာတော့၎င်း၊သူဒီတကယ့်ကို musician တေးဂီတပညာရှင်တယောက်အနေဖြင့်ချီးမွမ်းသည်ဆိုတဲ့ဆာလံတချင်းတွေထဲကတပုတ်ချက်ဆိုဒီဆာလံကိုကျွန်တော်တို့ကြည့်ရခါမှာဘာနာလေရတဲ့ဒီနေ့ကျွန်တော်တို့ရဲ့ခေတ်အခြေအနေအချိန်ကာလနဲ့အင်မတန်မှใกล้ကြီးတဲ့ပေါ်ပြချက်ပါတဲ့ဆာလံတချင်းဖြစ်ဒီနေ့ကျွန်တော်တို့အခြေအနေကိုပြန်ကြည့်ကြည့်ကျွန်တော်ရဲ့ခေတ်ကာလကိုအခြေအနေတွေကိုပြန်ကြည့်ကြည့်တရားမှုထက်မတရားမှုကပိုများတယ်ဆိုမတရားမှုကအနိုင်ယူတာပုံများနေတယ်နေရာတိုင်းမှာကဘာကြီးကိုကြီးလိုက်ကကြီးနိုင်ငယ်ညင်းမဲ့ဟာကျွန်တော်ကြီးတဲ့လူကအမြဲတမ်းအနိုင်ရတယ်အင်အားရှိတဲ့လူကအမြဲတမ်းအနိုင်ရတယ်လက်နဲ့ကင်ထားတဲ့လူကအမြဲတမ်းအနိုင်ရတကယ်သို့ကျွန်တော်ကဘာကြီးမှာထုတ်ကဲသို့မြင်နေရတဲ့အခြေအနေကိုတွေ့ရတယ်ကျွန်တော်လောလောလတ်လတ်ကျွန်တော်တို့အားလုံးတည်တယ်ကျွန်တော်အင်အားကြီးနိုင်ငံဖြစ်တဲ့ရုရှားကယူကရိန်းကိုကျူးကျော်တဲ့အခါမှာဟာသူကနိုင်ငံကြီးပဲသူကအင်အားကြီးတဲ့နိုင်ငံပဲအင်အားသေးတဲ့နိုင်ငံကိုဝင်ရောက်ကျူးကျော်တဲ့ခါကဘာကြီးပါပြောလို့မရဘူးကျွန်တော်လက်ပိုက်ကြည့်နေဟာတခါကျွန်တော်ကဘာကြီးတဲ့တရားမြတ်တမှုဆိုတဲ့ပေါ်ဆောင်ထားတဲ့เนาะကျွန်တော်ကုလသမဂ္ဂအဖွဲ့အစည်းကြီးပါရုရှားကအမြင်တမ်းကျွန်တော်လုံခြုံရေးကောင်စီရဲ့အဖွဲ့ဝင်၅နိုင်ငံကတနိုင်ငံဖြစ်ဆိုတော့တင်လိုက်တဲ့ကိစ္စတိုင်းသူကဗီဒီယိုအာဏာရှိတော့ကြောင့်ဗီဒီယိုအာဏာနဲ့ပယ်ချပိုင်ပြောချင်တာကငါလုပ်ချင်တာလုပ်လို့ရတယ်ကဘာကြီးမှာငါအင်အားကြီးတယ်ဆိုတဲ့သဘောနဲ့ဒီနေ့ကဘာကြီးကိုဒီနေ့မထီမဲ့မြင်ပြုသလားဆိုပြီးမှကျွန်တော်တို့ခံစားရဒီဟာကျွန်တော်တည်နေကြားတဲ့အခါမှာတည်နေကြည့်တဲ့အခါမှာစိတ်မကောင်းဆိုတော့ယုံကြည်သူတွေလည်းကျွန်တော်တို့ဆူတောင်းကြတယ်မှုရဆောင်တွေဆူတောင်းကြတယ်ဆိုတော့အမျိုးမျိုးတော့ဒီအခြေအနေမှာဒီနေ့ကျွန်တော်တို့ဒီနေ့ဒီအရာကြီးကိုနားတဲ့သဘောပေါက်ဖို့လိုတယ်ဆိုတာကိုကျွန်တော်ပြန်ပြီးမြင်ရမနီကေရောဒီနေ့ကဘာကြီးကမတရားမှုကအနိုင်ယူတယ်ဆိုပေမဲ့တကယ်တော့ကျွန်တော်အားလုံးကိုချုပ်ပြီးပြန်ကြည့်ရင်တရားစီရင်ပိုင်တဲ့အခွင့်တကူနော်အာနာတကူဒီဖယားလက်တော်မှာပဲရှိတယ်ဆိုတော့ဒီနေ့စัจ java ရာမုံမြင့်တစ်ခုလုံးရဲ့အရာအားလုံးကိုစီရင်ပိုင်တဲ့အခွင့်တကူဒီဖယားခင်ရဲ့လက်တော်မှာပဲရှိတယ်ဆိုတော့ဒီနေ့85ခုမြောက်သောစာလံအားဖြင့်ကျွန်တော်တို့နားလေရတယ်ကျွန်တော်၅ဘိုင်းကျွန်တော်ပိုင်းပြီးမှဒီအထဲမှာကျွန်တော်ကြည့်အောင်ပထမတစ်ပိုင်းမှာတော့ဗာတွေ့ရတယ်လေငယ်တက်မှာအိုးဖရာသခင်အကျွန်ုပ်တို့ဒီကိုယ်တော်ကိုချီးမွမ်းကြပါ၏
နာမတော်ဤကြောင့်ကိုအံ့ပွေတော်အမှုတော်တို့သက်တည်ခံကြသည်ဖြစ်၍ကိုတော်ကိုချီးမွမ်းကြပါ၏နံပါတ်၁ပါလဲဆိုကိုတော်ကိုချီးမွမ်းတယ်ချီးမွမ်းတယ်ဘာကြောင့်ချီးမွမ်းတယ်လဲဘာကြောင့်ချီးမွမ်းတယ်လဲဒီနာမတော်ဤကြောင့်ပြောချင်တာကတော့ဖရာသခင်ရဲ့အောပွဲအမှုတော်တွေဘုရားခင်ရဲ့လက်တော်ဆောင်ရှောက်မှုနဲ့ဘုရားခင်ရဲ့မဆတ်ခြင်းတွေရှိနေသောကြောင့်အဲ့ဒီຢာတွေကတက်တည်ထူနေသောကြောင့်ချီးမွမ်းဖို့ဖြစ်တယ်ဒီနေ့လောကကြီးကဘယ်လိုအခြေအနေဖြစ်နေပါစေကျွန်တော်လက်လူရှုခြင်းကိုပြောတာမဟုတ်ပဲねဘယ်လိုမျိုးအခြေအနေရှိနေပါစေကျွန်တော်ကိုယ်ပွေတဲ့ဘုရားသည်ကျွန်တော်တို့နဲ့အတူတူရှိတယ်ကျွန်တော်တို့ကမဆနေတယ်သူ့ရဲ့ဂုံတော်တွေဆိုတော့နာမတော်လို့ပြောတဲ့ခါမှာဘာဒီပြောလဲသူ့ရဲ့အမှုတော်လို့ပြောတဲ့ခါမှာဘာဒီပြောတယ်လဲလို့ကျွန်တော်ကြည့်တဲ့ခါမှာသူ့ရဲ့ဂုံတော်တွေဘုရားရဲ့သဘောတဘာဝတွေဘုရားရဲ့ကောင်းမြတ်ခြင်းတွေဘုရားရဲ့မဆခြင်းတွေဘုရားရဲ့ကွယ်ကာခြင်းတွေဘုရားရဲ့ဆောင်ရှောက်ခြင်းတွေဘုရားခင်ရဲ့တနာကျင်နာခြင်းတွေဘုရားခင်ရဲ့လမ်းပြဖို့ဆောင်ခြင်းတွေဘုရားခင်ရဲ့ပေးကမ်းတနာခြင်းတွေဘုရားခင်ရဲ့ကူညီမဆခြင်းတွေတည်းတဲ့ကျွန်တော်တို့ရှိမှာရှိနေတယ်ဒါကြောင့်မလို့ဘာလို့ဖွင့်လို့လဲဆိုတော့နံပါတ်1ချီးမွမ်းထောပနာပြုဖို့ God's character and his attributes ဘုရားခင်ရဲ့သဘောတဘာဝစရိုက်လက္ခဏာတွေနဲ့ဘုရားခင်ရဲ့ဂုဏ်တော်တွေဘုန်းတော်တွေကတဲ့ဒီနေ့ကျွန်တော်တို့နဲ့ရှိနေတော့ကြောင့်ဒီနေ့ဒီအတွက်ကုန်ချင်းဆိုတော့ကိုချီးမွမ်းဖို့ဖြစ်တယ်။နေတိုင်းနိုင်ငံနေဘလို့ပဲဖြစ်နေပါစေ။လူမျိုးတွေဘလို့ပဲဟောင်းဟောင်းညီနေပါစေ။ဖရာခင်ကသူဒီရှိတဲ့ဖရာသူဒီတည်ရှိတဲ့ဖရာသူဒီသူရဲ့လက်တော်အောက်မှာပဲရှိနေတယ်ဆိုတော့ကိုကျွန်တော်တို့မြင်ရသက်သင်ခံရတွေ့ရသိရှိခံစားရနေရအတွက်ဒီနေ့ယေရှုချီးမွမ်းဖို့ဖြစ်တယ်။ရောင်းဆန္ဒဆရာကဒီနာမတော်ကြီးဤကြောင့်နဲ့အံ့ပွေတော်အမှုတော်တို့ဒီတက်တည်ခံကြပြီဖြစ်နေကိုရောကိုချီးမွမ်းပါတဲ့အဘာကြီးဘယ်လိုပဲဖြစ်နေပါစေဖရာခင်ဒီအဲ့ဒီအရာအားလုံးကကြီးမြတ်တော်ဖရာဖြစ်တယ်ဆိုတာကိုဒီနေ့ကျွန်တော်ဘဝအသက်တာမှာတက်တည်ထူနေတယ်ဒီဟာအတွက်ကျွန်တော်နံပါတ်1ချီးမွမ်းထောပနာပြုဖို့ဖြစ်တယ်နံပါတ်2ဖရာသခင်ဒီအချိန်တန်တော့အခါစီရင်နေဖရားဖြစ်တယ်ဖရားခင်ဒီအချိန်တန်တော့ခါစီနေဖရားဖြစ်တယ်အငယ်1ကို2နဲ့3ကိုကြည့်ရခါမှာဆိုဒီအကြောင်းညာတွေ့ရချိန်ချက်တော့အချိန်ကာလငါတွေ့ကြုံတော့အခါဖြောက်မတ်စွာတရားစီရင်ပြီမြေကြီးနဲ့မြေကြီးသားအပေါင်းတို့ရောက်ရှာခြင်းရှိပြီဖြစ်၍မြေကြီးတဲတော့တိုင်တို့ကငါထောက်ခံရ၏ဒီမှာတော့ချိန်ချက်တော့အချိန်ကာလနာတွေ့ကြုံတော့ကဖြောင့်မတ်စွာတရားစီဖရာခင်အချိန်ရှိတယ်တဲ့ကျွန်တော်တို့အချိန်နဲ့မတူဘူးကျွန်တော်တို့ရဲ့အချိန်ကတော့အမြဲတမ်းပါဖြစ်နေလူရဲ့အချိန်ကတော့အလင်းလိုနေတယ်အမြဲတမ်းအလင်းလိုနေတယ်ဒါပေမဲ့ဖရာခင်ကသူ့ရဲ့အချိန်ကာလရှိတယ်အဲ့ဒီအချိန်ကာလတန်တော့ကဖရာခင်ဒီစီရင်မဲ့ဖရာဖြစ်တယ်အချိန်တန်တဲ့ကဒါကြောင့်ကျွန်တော်ဒီနေ့လောကမှာတွေ့ကြုံနေတဲ့မတရားမှုတွေမတရားခံရတဲ့အရာတွေအနိုင်ကျင့်ဆိုးမမှုတွေပေါ်မှာကျွန်တော်မေးခွန်းထောက်ကြတယ်ဘုရားရှင်ဘယ်လိုလဲကိုတော်ဘာမှမလုပ်ဘူးလားကျွန်တော်စိတ်ပြက်လက်ပြက်တဲ့ခါလေးခြေပြက်လက်ပြက်ရှိတဲ့အချိန်ကာလတွေရှိတယ်ဒီခါတည်းမှာကျွန်တော်ကိုယ့်ကိုယ်ကိုအားမလို့အားမရဖြစ်ရတဲ့အချိန်ကာလတွေရှိတယ်ဒါပေမဲ့ဘုရားရှင်ကသူပြောတဲ့အရာကရှင်းတယ်အချိန်တန်တော့အခါနော်ချင်းချက်တဲ့အချိန်ကာလဖျားခင်အချိန်ရှိပြီးသားဘယ်အချိန်လဲဆိုတာကိုရှိဖျားခင်ကအလောရကြီးစီရင်တာမရှိဘူးဖျားခင်ကကျွန်တော်တို့စီရင်ပြီးမှဟာလူအချက်ရှိသွားတာဆိုတာမျိုးလည်းမရှိဘူးဖျားခင်ဒီသူ့အချိန်နဲ့သူအလုံးလုပ်တယ်မောရှင်နဲ့အာယုံဖျားခင်ကအီဂျစ်ပြည်ကိုထုတ်တဲ့ခါမှာသွားတဲ့ခါမှာသူ့ရဲ့လူမျိုးတော်တွေကိုထုတ်ဆောင်ခိုင်းတဲ့ခါတော်ပါငါရဲ့လူတွေကိုခေါ်ဆောင်လာပါလို့ပြောတဲ့အခါမောရှိကတော့ထင်မှာပဲတခါတည်းရန်တော့ဟာဖျားခင်သူ့ရဲ့နမိတ်လက္ခဏာတွေတွေ့ရပါပြီတဲ့အခါမှာသူ့ရဲ့လန်ဒန်ကမွေဖြစ်သွားတယ်သူ့ရဲ့လက်အထဲထဲတဲ့အခါမှာနူတယ်ပြန်ထုတ်တယ်ထဲ့တဲ့အခါမှာပြန်ဖြစ်တယ်အကောင်းမကတိဖြစ်နမိတ်လက္ခဏာတွေမြင်တယ်ဟာပြီးတဲ့အခါမှာထူးဆန်းတဲ့မိကိုမြင်တယ်ခြုံပုတ်တော့မိမလောင်ဘူးမိမကျွမ်းဘူးဒါပေမဲ့အဲ့ဒီမှာမိတောင်းနေတယ်ဒီအရာတွေကိုသူမြင်တဲ့အခါမှာဟာဖျားခင်ကအောက်ဝယ်ဗျာ
ကြီးမြတ်တဲ့ဘုရားတကူရှင်ဖြစ်တယ်သူမြင်တယ်ဆိုတော့ तू ပြောပြောချင်းမဲ့ဘုရားကကလွတ်မယ်လို့ထင်တာမလွတ်ဘူးတဲ့မောရှိစိတ်ပြက်တယ်မောရှိစိတ်ပြက်တယ် तू ထင်တာနဲ့ဘုရားအလုံးလုံးတဲ့ပုံစံနဲ့တထက်တယ်မကြတဲ့အခါမှာ तू စိတ်ပြက်တယ်မောရှိနောက်ဘုရားကကို तू ပြန်မေးခွန်းထုတ်တဲ့အချိန်တွေရှိတယ်ဘုရားကတကြိမ်နှစ်ကြိမ်သုံးကြိမ်လေးကြိမ်5ကြိမ်6ကြိမ်မပြည့်သေးဘူး5ကြိမ်7ကြိမ်9ကြိမ်10ကြိမ်တိုင်အောင်မလုပ်လေဣဂျစ်နိုင်ငံကြီးမှာနမိတ်လက္ခဏာပြုတယ်ပြီးတော့မှဘုရားကနောက်ဆုံးစီရင်ပြီးတဲ့အခါမှာတော့သူ့ရဲ့လူမျိုးတော်ယောက်ျားကြီးပဲ6သိန်းမိန်းမနဲ့ကလေးဒီနသန်းဒီပါဒီလူပုပ်ကြီးကိုဘုရားခင်ကမောရှိအားဖြင့်ထုတ်ဆောင်တယ်မောရှိစိတ်ရှိမှာပေါ့ဘုရားခင်အလုံးမလုံးတည်ဘူးလားသူမိန်းမပဲဒီလိုလာလို့ပို့ပြီးမှစိတ်မရှိဘူး။ဘာကြောင့်လဲ?မောရှိလာတဲ့ကောင်မင်းကြောင့်ငါတို့ပို့ဒုက္ခရောက်နေတဲ့အဖြစ်တင်ညှိတွားတယ်။ဟာမဖြစ်ဘူး။တို့တွေကတော့အာဘုရားခင်စီရင်ပါ။ဟာအဲ့ဒီစီရင်ပိုင်းနဲ့အကွက်တကိုးရှိတဲ့ဘုရားပေါ်မှာတို့တွေကအလင်းညာလောက်ခိုင်းတယ်။ဘုရားကိုပြန်ပြီးခိုင်းတယ်။ညံ့ညံ့လောက်ပါတော့ညံ့ညံ့လောက်ပါတော့ဘုရားခင်စီရင်ခြင်းရှိတယ်။ဒီဘုရားခင်စီရင်ခြင်းဒီသူ့အချိန်နဲ့သူ့အချိန်နဲ့သူ့အချိန်နဲ့အလုံးလုံးဒီစွာကိုနားလည်ဖို့ဖြစ်တယ်။ဣတိလလူမျိုးတွေရဲ့တမိုင်းကိုပြန်ကြည့်တဲ့အခါမှာနေယူရာတိုင်းပြည်မြောက်ပိုင်းဣတိလတိုင်းပြည်ရဲ့အခြေအနေတွေကိုပြန်ကြည့်တဲ့အခါမှာဘုရားခင်သူတို့ကိုတိမ့်သွားစေတာပဲတခြားတိုင်းနိုင်ငံတွေအာအာရှူရီတွေတိမ့်သွားတယ်ဖလစ်တီတွေတိမ့်သွားတယ်ရှရီလူတွေတိမ့်သွားတယ်အဘာဘူးလုံတိမ့်သွားတယ်တိမ့်သွားခြင်းကိုခံရပင်ပဲတဲ့အဲ့ဒီတိမ့်သွားတဲ့မတရားပြုခြင်းတဲ့မိနေပုံပါလေဘုရားခင်စီရင်ခြင်းပြန်ဆိုတော့ဘုရားခင်ကသူ့အချိန်နဲ့သူအလုံးလုံးတခါတည်းကတော့ကျွန်တော်မြင်တွေ့ရတဲ့အချိန်ဒီပေါ်မှာအာမလို့အာမရဖြစ်တယ်ကိုရောအလုံးမလုံးတော့ဘူးလားကိုရောဘလို့မျိုးလဲကျွန်တော်တခါတည်းကနားမလည်နိုင်တဲ့စိတ်ခံစားမှုပါတယ်ကျွန်တော်ရဲ့စိတ်ခံစားမှုနဲ့ဘုရားခင်ကလှုပ်ဆောင်ချက်တစ်ထပ်တည်းမကြတဲ့အခါမှာစိတ်ပြက်လက်ပြက်ဖြစ်တယ်သို့တော်လည်းဒီပါဒီနေ့ဘုရားခင်ကပြောတယ်ချိန်ချက်တော့အချိန်ကာလဘုရားခင်ကသူ့အချိန်နဲ့သူအလုံးလုံးနေတယ်ဆိုတာကိုကျွန်တော်တို့နာလေတော့ပေါ့ဘုရားခင်အချိန်နဲ့ကျွန်တော်ရဲ့အချိန်မတူဘူးဘုရားခင်အကျင့်နဲ့ကျွန်တော်ရဲ့အကျင့်နဲ့မတူဘူးဘုရားခင်အကျံစီနဲ့ကျွန်တော်ရဲ့အကျံစီကမတူဘူးမိုးနဲ့မိုးကောင်းကင်နဲ့မြေကြီးလိုပဲကွာခြားလုံးပါတယ်ဒါကိုကျွန်တော်တို့နားလေတဘောပေါက်ဖို့ဖြစ်တယ်ဒါကြောင့်မလို့အချိန်တန်တော့အခါမှာစီရင်ပိုင်တယ်ဘုရားဖြစ်တယ်ဆိုတော့နံပါတ်နဲ့နားလေဖို့ဖြစ်တယ်နံပါတ်3ကျွန်တော်အငယ်၄နဲ့၅မှာတော့မိုက်တော့အချင်းကိုမချင်းချင်ဘူးမိုက်တော့သူတို့အားလကောင်ဥကြုံကမမြောက်ကြနဲ့သင်တို့ဤဥကြုံကမချီးမြောက်ကြနဲ့လေပင်ခိုင်မာ၍မပြောကြနဲ့ဟုမတရားတော်သူတို့အားငါပြောထား၏မမ္မာနနဲ့မိုက်တော်သူတို့ကိုဖျားအမှန်စီရင်မှာဖြစ်တယ်။ဒီနေ့မမ္မာနနဲ့ကိုချီးမြောက်ပြီးမှမမ္မာနနဲ့ဒီနေ့ချီးမြောက်တဲ့သူတွေကိုဖျားခင်မှာဖြစ်တယ်သူတို့ကိုလေပင်ခိုင်မာလျက်မပြောကြနေတဲ့မတရားတော့သူတို့အငါပြောထား၏ဖျားခင်သူတို့ကိုစီရင်ပိုင်နေဖျားဖြစ်တယ်ဆိုတော့နားလည်ဖို့ဖြစ်တယ်ဒီမှာတော့ဥဂျိုလို့ပြောတဲ့အခါမှာဥဂျိုကတော့ကျမ်းစာမှာကြည့်တဲ့အခါမှာအ내သိပ္ပံကတော့အာနာတကုအစွမ်းခွန်အားတကုဖော်ပြခြင်းဖြစ်ဆိုတော့ကိုယ့်ရဲ့ခွန်အားကိုယ့်ရဲ့အာနာကိုယ့်ရဲ့တကုပေါ်မှာကိုယ့်ရဲ့သက်စွမ်းနိုင်မှုပေါ်မှာတဲ့မဝါချွားနေတဲ့မမာနမထောင်လွားပါနေတဲ့ဘာကြောင့်လဲဆိုတော့ဖရာခင်ကအဲ့ဒီအရာကိုစီရင်ပိုင်နေဖရာဖြစ်တယ်ဒီနေ့ကျွန်တော်တို့ပြန်ပြီးကြည့်တဲ့ခံပါအထူးသဖြင့်ကျွန်တော်တို့ဒီအနာတ္တိကျမ်းဒီကိုဖတ်တဲ့ခါမှာဘာတွေ့ရတယ်လဲဆိုကျွန်တော်အခုတော့တော့ဖတ်တယ်လို့ပြောရင်ယေရမိအနာတ္တိကျမ်းကိုဖတ်တဲ့ခါမှာဘာနားလေရဆိုဖယားခင်ကတိုင်းနိုင်ငံဒီအားလုံးပေါ်မှာအစိုးရနေဆိုတာပဲ။ဘုရားကတိုင်းနိုင်ငံဒီအားလုံးကိုစီရင်ပိုင်နေဆိုတာပဲ။ဘုရားကတိုင်းနိုင်ငံဒီအားလုံးအပေါ်မှာဆုံးဖြတ်ပိုင်ခွင့်ရှိရဲဆိုတာကိုသာရွေ့နားလေရတဲ့အခါမှာ"ဩဒီနေ့ကျွန်တော်ကိုးကွယ်တဲ့ဘုရားကဒီနေ့အချိန်တန်တဲ့အခါမှာချီးမြောက်နိုင်တယ်၊နှိမ်ချနိုင်တယ်၊ချိုးဖဲ့နိုင်တယ်၊ဖြိုပြက်နိုင်တယ်၊စီရင်ပိုင်တယ်"ဖျားဖြစ်တယ်ဆိုတော့ကာ၍ကျွန်တော်တို့နားလည်စီနေအငယ်6မှာတော့နောက်တစ်ချက်အနေနဲ့ကျွန်တော်ကြည့်တဲ့အခါမှာအငယ်6မှာ
အရှိအနောက်တောင်အရက်တို့တွင်အဘယ်အရက်မြကျေးဇူးမပြုနိုင်ပြောချင်တာကတော့ဖယားကင်တပါးဒီလာရင်ချိမြောက်ခြင်းဖယားကင်တပါးဒီလာရင်လူသားတွေရဲ့အသက်တာကိုချိမြောက်ခြင်းတဲ့လူသားတွေရဲ့အသက်တာကိုကျေးဇူးပြုနိုင်တယ်တပါးဒီတော့အရှင်ဖြစ်တယ်တပါးဒီတော့အရှင်ဖြစ်ဖယားပဲဖယားကလွဲလို့မရှိဘူးဆိုတာပါတကယ်လို့ကျွန်တော်တို့ထင်မှတ်မာမိတတ်တဲ့အရာကပါဆိုလူတွေကကျွန်တော်ကိုလှုပ်ပေးနိုင်တယ်လို့ထင်အလူတွေကကျွန်တော်တို့ကိုတတ်ဆွမ်းပေးနိုင်တယ်လို့ကျွန်တော်တို့ဘဝအတ္တကိုချိမြောက်ပေးနိုင်တယ်ကျွန်တော်ဘဝအတ္တကိုဆွဲတင်ပေးနိုင်ဟာတူကတော့ဆွဲတင်တယ်ဟိုကဆွဲတင်တယ်တခါလေကျွန်တော်ထင်မှတ်မာတတ်တယ်မဟုတ်ဘူးတဲ့ဒီနေ့ကျွန်တော်ဘဝအတ္တတစ်ခုလုံးကိုကျေးဇူးပြုနိုင်တာကဖယားပဲဖြစ်တယ်ဖယားပဲဖြစ်တယ်အရှိအနောက်တောင်ဘယ်တော့မှကျေးဇူးမပြုနိုင်ဘူးပဲ။ဖယားပဲဖြစ်တယ်။ဒီမှာတော့ဆရာကြီးယူသနာကကျေးဇူးမပြုလို့ပြောတယ်။ကျွန်တော်အင်္ဂလိပ်ဘုဆိုမှာတော့ကျွန်တော်တို့ဒီဥစ္စာမှာတော့တွေ့ရတယ်။ exhortation exhort လုပ်တယ်။ဆိုတော့ချီးမြှောက်တယ် promote ကျွန်တော်ချီးမြှင့်ပေးတယ်။ချီးမြှောက်တယ်ဆိုတဲ့အရာကိုပေါ်ပြတယ်။ဒါလို့ချီးမြှောက်ခြင်းကိုကိုယ့်ကိုယ်ကိုလုပ်လို့မရဘူးတဲ့။ဘယ်သူပဲလုပ်တာလဲဆိုဖယားခင်ပဲလုပ်ဆောင်တာဖြစ်တယ်။ကျွန်တော်တို့ဓမ္မရာဇဝင်ပထမဆောင်ဓမ္မရာဇဝင်ကျွန်တော်တို့ပထမဆောင်ကိုကြည့်တဲ့အခါမှာကျွန်တော်အငယ်တစ်ကိုကြည့်တဲ့အခါမှာဟာနရဲ့စူတောင်းချင်းထဲမှာပါတဲ့ဘုရားခင်ရဲ့အဖြစ်ကျွန်တော်တို့တွေ့ရတယ်ဒီမှာကျွန်တော်ကြည့်တဲ့အခါမှာဘယ်မှာတွေ့ရတယ်လဲဆိုဓမ္မရာဇဝင်ပထမဆောင်ခန်းကြီး1အငယ်6ကနေ8လောက်ဆိုဒီအကြောင်းအရာတွေ့ရတယ်ထာဝရဘုရားကြီးသေတော်သေစီတော်အခွင့်အသက်ရှင်စီတော်အခွင့်မရဏနိုင်ငံတော့နှိမ့်ချသောအခွင့်ထမြောက်စီသောအခွင့်ရှိတော်မူ၏စင်ရဲစီချင်းငါ၎င်းရတတ်စီချင်းငါ၎င်းထာဝရပြာပြုတ်၍နှိမ့်ချသောအခွင့်ချမြောက်သောအခွင့်ရှိတော်မူ၏စင်ရဲတော်သူကိုမြေမုတ်ထဲက၎င်းငတ်မွတ်တော်သူကိုနောက်ချီးပုံထဲက၎င်းချမြောက်ရင်မင်းသားတို့နှင့်ထိုင်ရသောအခွင့်ဘုံကြီးသောပလင်ကိုအမွေခံရသောအခွင့်ကိုပေးတော်မူ၏အကြောင်းမူကားမြေကြီးတိုင်တို့ကိုထာဝရပြာပန်၍ထိုတိုင်တို့အပေါ်မှာလောကတက်ကိုတည်တော်မူပြီ။ယာကင်ဘာပြောသလဲ။ဒီနေ့ထာဝရဘုရားကသေစီတဲ့အခွင့်အသက်ရှင်စီတဲ့အခွင့်မရဏနိုင်ငံကိုနှိမ့်ချတဲ့အခွင့်ချီးမြှောက်ခြင်းအခွင့်နော်။ဒီနောက်ချီးပုံထဲကလည်းချီးမြှောက်နိုင်တယ်။စင်ရဲသားတို့မြေပုတ်ထဲကလည်းကောင်းချီးမြှောက်ပိုင်ခွင့်မင်းသားတို့နဲ့ထိုင်ရသောအခွင့်တွေအရာအလုံးဘုရားလက်ထဲမှာပဲရှိ။ဘုရားလက်ထဲမှာရှိဘုရားခင်ရဲ့လက်တော်နဲ့ကင်းလွတ်တော်အရာတစ်စုံတစ်ခုမှမရှိဆိုနားလည်ဖို့ဘုရားခင်ကဒါဝိဒ်ကိုရွေးကောက်တဲ့အခါမှာဒါဝိဒ်ဒီတာမန်ပဲတာမန်ပဲဆိုတော့အဖေမိဘတော်မှစည်ရင်းထဲမှာမပါတဲ့သားဖြစ်ရှမွေလကြီးကလာတဲ့အခါမှာယေရှေကသူရဲ့သားတွေကိုခေါ်ခဲ့မင်းသားတွေကိုခေါ်ပါသားကြီးခေါ်တယ်မဟုတ်ဘူးသားနောက်သားတယောက်ခေါ်တယ်နောက်သားတယောက်ခေါ်တယ်နောက်ဆုံးမရှိတော့ဘူးလို့ပြောတာသူ့အဖေကမရှိတော့ဘူးတဲ့ဟာမဟုတ်ဘူးတဲ့တရားခင်မဖော်ပြဒီလူတွေတရားခင်ဖော်ပြလူတယောက်ရှင်းအောင်ပဲတဲ့ရှင်ွေလာပြောတဲ့ခါမှာနောက်ဆုံးအဖေတော်မှမေ့နေတဲ့တရားသားငယ်လေးဟာတယောက်လို့ရှိတယ်နောက်ဆုံးအားတူတွေနွားတွေတော်တွေမှာကြောင်းနေတယ်ငယ်တဲ့ကလေးဖြစ်ပါတယ်ဆိုတော့ခေါ်လာတဲ့အခါမဟုတ်တဲ့ဒီတရားပြည့်တယ်ဗျာပြောချင်တာကတော့ဖယားသခင်ဒီအင်းချင်းမြောက်ပိုင်ချင်းအခွင့်ဂျေဇူးပြုနိုင်ခြင်းအခွင့်သူ့ရဲ့လက်တော်ပဲရှိတယ်ဆိုတော့ကိုနားလေကိုဖြစ်ဒီတိုင်းနိုင်ငံတွေကိုလည်းချင်းမြောက်ပိုင်ခွင့်ရှိတယ်တိုင်းနိုင်ငံတွေကိုလည်းနှိမ်ချပိုင်ခွင့်ရှိတယ်တိုင်းနိုင်ငံတွေကိုလည်းဖြည့်ဆည်းပိုင်ခွင့်ရှိတယ်တိုင်းနိုင်ငံတွေကိုတည်ဆောက်ပြီးမှချင်းမြောက်ပိုင်တဲ့အခွင့်တကိုလည်းဗျာခင်လက်တော်မှာရှိတယ်ဆိုတော့ကိုနာလေတော့ပေါ့ခုပဲဖြစ်တယ်။ဒါကြောင့်မလို့အရှိအနောက်တောင်အရက်ဘယ်အရက်မှကျေးဇူးမပြုနိုင်ဘူး။ဘချင်းမြောက်နိုင်ဘူးတဲ့။ဒီနေ့ကျွန်တော်ဖယားခင်လက်ထဲမှာပဲချင်းမြောက်ခြင်း။ဖယားခင်လက်ထဲမှာပဲကျွန်တော်ကျေးဇူးပြုခြင်းအကြောင်းအရာရှိရဲဆိုတော့ဆန္ဒဆရာကနားလေတော့ပေါ့စီ။ဒါမှကျွန်တော်ရဲ့ဘဝအသက်တာနေ့စဉ်အသက်ရှင်ခြင်းတော်လည်းကောင်း။ကျွန်တော်ရဲ့တိုင်းနိုင်ငံအတွက်တော်လည်းကောင်း။ကျွန်တော်ရဲ့လူမျိုးတွေအတွက်တော်လည်းကောင်း။ကျွန်တော်ရဲ့ကဘာကြီးအတွက်တော်လည်းကောင်း။ကျွန်တော်ပြန်စဉ်းစားတဲ့အခါမှာဒီနေ့ဖယားခင်ရဲ့ချင်းမြောက်ခြင်းပဲရှိတယ်။ဒီနေ့လူချင်းမြောက်ခြင်းကတော့ဘာဖြစ်လဲ။အကန့်အသတ်ရှိ။ဖယားခင်ကတော့အဲ့ဒီနေရာဒီအားလုံးကြော်လွန်လျက်နေ
ဒီနောက်ချင်းပုံထဲကမြင်ပုံထဲကနေချင်းမြောက်ပိုင်နဲ့အခွင့်အကိုအာနာဖယားရှိမှရှိတယ်ဆိုတော့ယုံကြည်စိတ်ချနားလည်ဖို့ဖြစ်တယ်။နောက်ဆုံးခုနှစ်ကနေ30မှာဘာပြောတယ်ဖယားကနေစီရင်ပိုင်တော်မူတယောက်ကိုနှိပ်ချပြီးတယောက်ကိုချင်းမြောက်တော်မူသာဝရဖယားလက်တော်၌ဖလားရှိနေရောစပြည့်ရှိစင်မျိုးနေရောလည်းရှိတော့သူစပြည့်ကိုလောင်းတော်မူအနေအဖတ်တော်ကမတရားတော်မြည်သားပေါင်းနေညှိနေတော့ရကြ၏။နာဗုကကာလအစမပြတ်ချီးမွမ်း၍ယာကုပ်မျိုး၏ဘုရားခင်ကိုထောပနာခြင်းဆိုပါမည်။မတရားတော်သူ၏ဥဂျိုပေါင်းကိုငါချိုးမည်။တရားတော်သူ၏ဥဂျိုမူကချီးမြှောက်ခြင်းသို့ရောက်ကြလေ၏။ဒီနေ့ဘုရားခင်ကချီးမြှောက်လို့သောသူကိုချီးမြှောက်မယ်။နှိမ်ချလို့သောသူကိုနှိမ်ချမယ်။မမနာထောင်လွှားခြင်းကိုတော့ဘုရားခင်နှိမ်ချမှာဖြစ်နှိမ်ချလေရှိတဲ့သူတွေကိုတော့ဘုရားခင်ချီးမြှောက်မှာဖြစ်တယ်ဆိုတာကိုဒီစာလံရဲ့နောက်ပိုင်းနောက်ဆုံးပိုင်းမှာကျွန်တော်တို့နားလည်ရတယ်ရှင်ပေတရုဩဝါဒစာဆောင်မှာကျွန်တော်ကြည့်တဲ့အခါမှာရှင်ပေတရုဩဝါဒစာခန်းကြီး9အငယ်9လောက်မှာအောက်နားမှာကျွန်တော်ကြည့်တဲ့အခါမှာတွေ့ရတယ်အချောင်းကထောင်လွှားစော်ကားသောသူတို့ကိုဘုရားခင်စီတားတော်မူ၏စိတ်နှိမ်ချသောသူတို့အားကျေးဇူးပြုတော်မူ၏ဘုရားခင်ပါပြောတယ်ထောင်လွှားစော်ကားသောသူကိုဘုရားခင်မလုပ်မလဲနှိမ်ချမယ်နှိမ်ချမယ်စိတ်နှိမ်ချသောသူတို့ကိုဘုရားခင်မလုပ်မလဲချီးမြှောက်မယ်ကျေးဇူးပြုမယ်ကျေးဇူးပြုတယ်ဆိုတာကချီးမြှောက်ဘုရားခင်ကအမျက်ဆုံးကိုထားပေးနိုင်တယ်ဖျားဖြစ်တယ်ဆိုတော့နားလေဘောပေါက်ကိုဖြစ်တယ်။တော့ယာဇဝင်ချုပ်ဒုတိယဆောင်ခန်းကြီး26မှာယာဇဝင်ချုပ်ဒုတိယဆောင်ခန်းကြီး26မှာယူဒာဘရင်ဩဇီမင်းရဲ့အကြောင်းကိုတွေ့ရတယ်။ဩဇီမင်းကဖျားကိုချစ်တယ်။ဩဇီမင်းကဖျားနဲ့အသက်ရှင်နေသူဖြစ်။ဒါကြောင့်မို့ဖျားကသူ့ရဲ့တိုင်းနိုင်ငံကြီးကိုချီးမြှောက်တယ်။အာဩဝေရအသုံးပြုတယ်။ဒါပေမဲ့တိုင်းနိုင်ငံကကြီးမြင့်လာတဲ့အခါမှာအာရီကောင်းလာတဲ့ခါမှာကြီးမြင့်လာတဲ့ခါမှာဘာပြောသလဲတဲ့ခန်းကြီး20နဲ့ရာဇဝင်ချုပ်ဒုတိယဆောင်ခန်းကြီး26ငယ်16ဩဇီမင်းဤတကိုးကြီးသောအခါတဲ့ကိုအကျွန်းနေအောင်ဒီမှာတော့ဆရာယူတဲ့စကားဘာသာပြန်လာရန်ကောင်းတယ်ဩဇီမင်းဤတကိုးကြီးသောအခါကိုအကျွန်းနေအောင်ထော်ထောင်လွားသောစိတ်ထားသည်ဖြင့်ထောင်လွားသောစိတ်ထားသည်ဖြင့်မိမိဘုရားခင်သာဝရဘုရားကိုပြစ်မှား၍ပြစ်မှားတယ်။နန္ဒာဘောင်းမိရှုရာမိရှုရာပူဇော်တကာပေါ်မှာနန္ဒာဘောင်းကိုမိရှုခြင်းကသာဝရဘုရားပြိမှန်တော်တဲ့အဝင်နေ။ဘုရားခင်သူ့ကိုချီးမြှောက်လာတဲ့အခါမှာဘုရားခင်သူ့ကိုအသုံးပြုလာတဲ့အခါကိုကိုကိုမမာနထောင်လွားတယ်။အဲ့ဒါကဘယ်လိုပါပြောလဲဆိုတော့ကိုအချိုးနှင်းအောင်လက်မမာနထောင်လွားလာရင်အချိုးနှင်းတာပဲတဲ့။ကိုမရကိုအချိုးနှဲအောင်လှောက်ဆောင်လာတဲ့ကိုအချိုးနှဲအောင်ထောင်သွားတော့စိတ်ထတဲ့ကံပါတဲ့ဖယားခင်ကိုပြစ်မာတယ်ဒါကြောင့်မို့ဖယားခင်ကဆုံးမာတဲ့ကံဘာဖြစ်လဲသူဒီတဲ့ဗိမာန်တော်မှာနတ်တာပေါင်းမိရှုရရစ်ပလင်နာရစ်ပရိနာမှာနူနာဒီရှင်ဘရင်နှစ်ခုပေါ်ပါတယ်အဩဇာတော့နူနာကတခြားနေရာမှာပေါက်လို့ရတယ်ဒါပေမဲ့နှစ်ခုပေါ်ဆိုစဉ်းစားကြည့်နေရာတကံမှာလူတိုင်းမှာမြင်နေရတဲ့နေရာကြည့်လိုက်ရင်ကျွန်တော်လူကြည့်လိုက်ရင်အရင်ဆုံးမြင်ရတဲ့နေရာဆိုတော့အဲ့ဒီမှာတဲ့နဖူးမှာပေါက်တယ်တဲ့ပေါက်တဲ့ကောင်မှာရှင်ပြန်နူနာဆွဲတဲ့ကောင်မဟာမဖြစ်တော့ဘူးဆိုဗိမာန်တော်ကချခါတယ်သူ့ကိုဆွဲထုတ်ပြီးသေရီတိုင်အောင်တဲ့ဗိမာန်နန်းတော်မှာမနေရတော့ခြားနာတဲ့နန်းမှာထိုင်ရတယ်သေတဲ့အခါမှာဘိုးဘေးတို့ရဲ့တင်းချိုင်းမှာမတကြိုရဘူးတဲ့ရှင်ပြန်နဲ့ဆိုင်တဲ့တင်းချိုင်းတာမန်မှာပဲတင်းကျူချင်းခံရတယ်ပြောချင်တာပါလေဆိုတော့ဒီနေ့ထောင်လွားလာရင်မာမာနတက်ကြွလာရင်အဲ့ဒါကအကျိုးနေခြင်းပဲအဲ့ဒါလှုပ်ဆောင်လာရင်တစ်ဖက်မှာပါဖြစ်ပြီလေအကျိုးနေပြီတဲ့အကျိုးနေခြင်းရှိတယ်အဲ့ဒီအကျိုးနေခြင်းကကိုယ့်ကိုယ်ကိုဆွဲချတာပဲနောက်ဆုံးကဘာတွေ့ရလဲဆိုတော့ကျွန်တော်တို့ဒံယီလအနာဂတ်ကျမ်းခန်းကြီး၄မှာဘုရုအကြောင်းတွေ့ရလို့ဆိုနေပုခ္ခနေစာမင်းကြီးအကြောင်းတွေ့ရနေဘုကနေဆောင်မင်းကြီးကဖျားသိတဲ့လူမဟုတ်ဘူးဆိုတော့နတ်ဒီကိုကိုွယ်တဲ့တခြားဘုရားကိုကိုကိုွယ်တဲ့တိုးတော်လည်းဖျားခင်ဒီတိုင်းဒီကြီးကိုချင်းမြောက်ပေးတယ်ချင်းမြောက်တယ်
ချင်းမြောက်တယ်ဘုရားသိတယ်လို့တော့မဟုတ်ပါနဲ့ဘုရားချင်းမြောက်တယ်တို့တော်တဲ့သူချင်းမြောက်တဲ့အခါမဖြစ်လာလေတဲ့ဒံယေလအခန်းကြီး၄အငယ်30မှာဤမြို့ကငါနိုင်ငံတရားငါရှိဘုံတော်ကိုချင်းမြောက်ရာဟုတ်ငါတကူအာနုဘောအားဖြင့်ငါဒီတီလုတ်တော့ဘာလို့မြို့ကြီးမဟုတ်လောဟုတ်ဝဆွေရောချင်တာကတော့ဒါကတော့ငါတီထောင်ထားတဲ့ငါရဲ့တိုင်းပြည်ငါရဲ့ဘုံပိမ့်မှန်အငါရဲ့အင်အားငါရဲ့အစွမ်းသူ့ရဲ့ဂျူကိုသူချင်းမြောက်နေတယ်သူ့ရဲ့အစွမ်းကိုသူချင်းမြောက်တယ်သူ့ရဲ့အာနာကိုသူချင်းမြောက်တယ်သူ့ရဲ့မာမာနာတက်လာတဲ့ခံပါတဲ့ဘုရားခင်ပါလို့လေသူ့ကိုလူစုတွေကနှင်ထုတ်ပြီးမြေတိုက်ဆန်တို့ဒီနေရာရှာလိမ့်မည်ခုနှစ်နှစ်မျက်စာပြီးမှနွားကဲ့သို့နေရတယ်ဒီနေ့ကျွန်တော်တို့နားလေဖို့ပါဘုရားခင်ရဲ့စီရင်ခြင်းရှိတယ်ဘုရားခင်ဒီစัจ java မိုးပြေတစ်ခုလုံးကိုစီရင်ပိုင်တဲ့အခွင့်အာဏာတစ်ခုရှိတယ်ဒီမှာတော့ဒီမှာပါပြောလက်တော်နိုင်ဖလားဖလားဆိုတာပါလဲဆိုဘုရားခင်ရဲ့အမျက်တော်ပဲဒီနေ့ဗျာဒိတ်ကျမ်းကိုကြည့်တဲ့အခါမှာမြင်ရတယ်ဘုရားခင်အမျက်တော်တွန်းဖလားတွန်းလောက်ရင်ကဘာကြီးမခံနိုင်ဘူးတဲ့ကဘာကြီးမခံနိုင်ဒီဘုရားခင်ဒီစီရင်ပိုင်တဲ့အခွင့်အကိုရှိတဲ့တပါးပြီးတော့အရှင်ဖြစ်တယ်တိုင်းနိုင်ငံတွေကိုချီးမြှောက်နိုင်တယ်တိုင်းနိုင်ငံကိုနှိပ်ချနိုင်တယ်ဇင်ရဲတဲ့သူကိုမြေမုတ်ထဲကချီးမြှောက်နိုင်တယ်နောက်ချင်းပုံတွေကချင်းမြောက်နိုင်တယ်ရှင်ဘုရင်ကိုလည်းကျွန်တော်တရိတ်ဆန်ကဲသူနွားကဲသူဖြစ်စီနိုင်တဲ့အရှင်ဘုရင်တခင်တကာတို့ရဲ့တခင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ယုံကြည်ဖို့ပဲအကြောင်းမျိုးပြန်ပြီးမှချုပ်ပြီးမှဒီနေ့ပြောရရင်ဒီနေ့ကျွန်တော်တို့ကိုးကွယ်တဲ့ဘုရားဒီစီရင်ပိုင်တဲ့စัจ java မိုးမြေတစ်ခုလုံးမှာစီရင်ပိုင်တဲ့အခွင့်အရေးကိုရှိတဲ့တပါးဒီတော့အရှင်ဘုရင်တခင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့နာလေတဲ့ယုံကြည်ဥစားကိုအသက်ရှင်ဖို့ဖြစ်တယ်။ငါတို့တိုင်းနိုင်ငံတွေကျွန်တော်ယုံကြည်ခတ်တဲ့အချိန်တွေမှာတိုင်းနိုင်ငံတွေကျွန်တော်မတရားပြုကျင့်နေတဲ့အချိန်မှာတိုင်းနိုင်ငံတွေကျွန်တော်လှုပ်ဆောင်တဲ့မြအရာအားလုံးဒီပမာဏထောင်လွှားခြင်းနဲ့မတရားမှုတွေပြုနေပါစီကျွန်တော်စိတ်ပြေအာရုံချင်းကင်းဖို့တော့မဟုတ်ဘူး။ဖယားသခင်ဒီအချိန်တန်တော့အခါစီရင်ပိုင်တဲ့အခွင့်အရေးကိုရှိတဲ့အတိုင်းစီရင်မဲ့ဖယားဖြစ်တယ်ဆိုတော့ကျွန်တော်နားလေဖို့အောင်ကျွန်တော်လောက်ရမယ်အလုပ်ကိုကျွန်တော်လုပ်ဖို့ကျွန်တော်လောက်ရမယ်အလုပ်နှိမ့်ချရတယ်ဘုရားခင်ရှင့်မှာတိုးဝင်တယ်ဘုရားခင်ရှင့်မှာဆူတောင်းဖို့ဘုရားခင်ရှင့်မှာနှိမ့်ချရတဲ့အသက်ရှင်ဖို့ဒီအဲ့ဒီအရာအတွက်ဘုရားခင်ကဘာလုပ်မလဲချီးမြှောက်တယ်ချိန်တန်တော့ခါမှာညမီးမှာချုပ်ပြီးပြောရရင်ကျွန်တော်ရဲ့ဘဝအသက်တာမှာဘုရားခင်ရဲ့ဘုန်းတော်ကိုဘုရားခင်ရဲ့ချီးမြှောက်ခြင်းဘုရားခင်ရဲ့ဂုံတော်ဘုံတော်ဒီကျွန်တော်တို့နဲ့အတူရှိတော့ကြောင်းဘာလို့ပြောလဲချီးမွမ်းဒီတော့ပြောလေဘုရားခင်နာမတော့နီးတယ်ဆိုတော့ကျွန်တော်နားလေလေအစင်ချီးမွမ်းယူတွေ့နိုင်ဖို့ပဲဖြစ်တယ်ဒီချိန်မှာတော့ကျွန်တော်တို့ဆူတောင်းဖို့ဖြစ်ပါတယ်လို့ကျွန်တော်တို့ဆူတောင်းစရာကတော့အထူးပဲကျွန်တော်တို့ဘာအတွက်ဆူတောင်းလဲဆိုတော့ကျွန်တော်တို့ယူကရိန်းနိုင်ငံကြီးအတွက်ဆူတောင်းပေးရအောင်ကျွန်တော်ခုနကနှုတ်ကပတ်တော်လာတဲ့အချိန်ပဲတိုင်းနိုင်ငံတွေကတော့ကျွန်တော်တို့အင်အားကြီးတဲ့လူကအင်အားနေတဲ့ပုံမှာဘုရားဆုံးမမှုတွေရှိမှာပဲဒါကတော့ဒီနေ့ကဘာကြီးရဲ့အနိယာမသဘောတဘာဝဒါပေမဲ့ကျွန်တော်ယုံတယ်ဘုရားခင်ကစီရင်ပိုင်တဲ့အခွင့်အရေးကိုဘုရားမှာပဲရှိတိုင်းနိုင်ငံကိုချီးမြှောက်နိုင်တယ်တိုင်းနိုင်ငံလေးကိုနှိမ်ချနိုင်တယ်တဘာပြီးတော့စัจ java ရာမုန်းမြေတစ်ခုလုံးရဲ့အရှင်ကြီးဘုရားပဲဖြစ်တယ်ကြောင့်လို့ဒီနေ့ဘုရားခင်စီမှာကျွန်တော်ဆုတောင်းရအောင်ဇန်နမတ်တစ်ပါအတွက်ဆုတောင်းမလဲဆိုရင်ဒီနေ့ယူကရိန်းနိုင်ငံကြီးစစ်ကြောင်းခံစားနေရတဲ့သူတို့ရဲ့ဒီခန္ဓာပိုင်းဆိုင်ရာဒုက္ခဆင်းရဲခြင်းအခုဆိုပြေးလွှားနေကြရတယ်။ဒီတန်းနဲ့ချီပြီးမှကျွန်တော်ဒုက္ခဆင်းရဲခံရမယ်။ပြီးတဲ့ကောင်များစွာသောလူတွေတည်ချီပြည့်စည်မယ်။များစွာသောလူတွေကျွန်တော်တို့နေရာကျွန်တော်တို့ဒီနေရာမဲ့တွေဖြစ်လာမယ်။ဆိုတော့တခြားနိုင်ငံတွေမှာခိုလုံမှုတွေဖြစ်လာမယ်။ဒီဟာတွေအတွက်ကျွန်တော်တို့ဆူတောင်းပေးရအောင်။ဒီစစ်ကြီးအမြန်ဆုံးပြီးဆုံးသွားပြီးမှတကယ်ပဲညှိနှိုင်းမှုနဲ့တရားနဲ့တရားအမြန်ဆုံးငြိမ်းချမ်းရေးဖြစ်စေဖို့ပြန်လည်ပြီးလှုပ်ဆောင်နိုင်ဖို့ဒီနေ့ရုရှားနိုင်ငံရဲ့သမ္မတဗလာဒီမာပူတင်မှစိုက်သူတို့တိုင်းနိုင်ငံမှာရှိတဲ့မင်းအရာရှိတယ်လေကိုကိုကိုမြင်စေဖို့ဒီအရာဒီဘုရားခင်ရှိမှပါတယ်ဒီအရာဒီဒီနေ့ဘုရားခင်မနစ်သက်တဲ့အရာဖြစ်တယ်ဆိုတော့မြင်လာစေဖို့ရန်အတွက်ကျွန်တော်တို့ယူကရိန်းနိုင်ငံနဲ့ရုရှားနိုင်ငံကြီးအတွက်ကျွန်တော်တို့ဆုတောင်းဖို့ဖြစ်ပါတယ်ဒီချိန်မှာဒီဆုတောင်းချက်ကိုအရင်ဆုံးကျွန်တော်တို့ဆုတောင်းကြဖို့ဖြစ်ပါတယ်
ကြည်မြတ်၍ကောင်းမြတ်တော်မူသောဘုရားစัจ java ရာမိုးမြစ်တစ်ခုလုံးမှာစီရင်ပိုင်တဲ့အခွင့်တကောရှိသည်များသည်ကိုရောပဲခံထိုက်ပါလေကိုရောလက်တော်မှာပဲရှိပါလေကိုရောတပါးဒီတာလည်းအရာအလုံးကိုစီရင်ပိုင်တဲ့တပါးဒီသောအရှင်ဖြစ်ချောင်းကိုယင်းနေနှုတ်ကပတ်တော်အားဖြင့်နားလေရလို့ကျေးဇူးတင်ပါလေအထူးပဲဆုတောင်းလို့ဒီမှာယင်းယူကရိန်းနိုင်ငံကြီးအတွက်ဆုတောင်းပါလေရုရှားရဲ့ကျူးကျော်မှုကြောင့်မတရားပြုခြင်းမှုကြောင့်အနိုင်ကျင့်မှုကြောင့်များစွာသောပြည်သူပြည်သားတို့ဒုက္ခဆင်းရဲခံရမိမိတို့အိုးအိမ်နေအိမ်ဒီကိုစွန့်ခွာလေပြေးလွှားနေကြရပါလေမြို့တော်ကနေစွန့်ခွာတဲ့အခါမှာလမ်းတွေမှာလည်းပိတ်ကျလျက်တရော့ကိုခက်ခဲတဲ့အခြေအနေဇိုးထဲမှာကြုံရပါတယ်တချို့လည်းခိုးလုံရမရှိတော့ပါဘူးတချို့လည်းခိုးလုံရအတွက်ရှာဖွေနေကြရပါတယ်တခြားတိုင်းတစ်ပါးကိုပြည်လွှားဖို့ခိုးလုံဖို့ရန်တွေ့လေစူးစမ်းနေကြရပါတယ်။နိုင်ငံတကာကလည်းအချင်းချင်းထဲမှာကူညီနိုင်တဲ့အရာတွေကူညီပေးနေပါတယ်။သို့တော်တာသမီတို့သိပါတယ်။ဒီအရာဒီမှန်မှန်နဲ့လောဘဒေါသမောဟကြောင့်ဖြစ်လာရတဲ့အခြေအနေမျိုးဖြစ်ပါတယ်။ရုရှားနိုင်ငံကြီးကိုဦးဆောင်နေရှိတဲ့ဗလာဒီမာပူတင်မှဆက်ယူနိုင်ငံမှာရှိတဲ့မင်းအရာရှိအားလုံးကိုကိုရော်ဖျားလက်တော်မှာအပ်ပါတယ်ကိုရော်ဖျားဒီစီရင်ပိုင်းတဲ့အခွင့်အရေးကိုရှိတိုင်းတို့တွေဒီဒီနေ့ဖျားခင်ဒီဘုရားတပါးတိတာနေအရာအလုံးရဲ့အရှင်ဖြစ်တယ်ဆိုတော့မြင်စီနဲ့နောင်တရလက်အမြန်ဆုံးဒီစစ်ပွဲကိုစီတားနိုင်ဖို့စစ်ပွဲကိုရပ်တန့်နိုင်ဖို့ကိုရော်ဖျားမစားကောင်းချီးပေးတော်ပါအမြန်ဆုံးငြိမ်းချမ်းရေးကိုတိဆောက်တဲ့ဇပွဲမှာထိုင်ပြီးအဖြစ်ရှာနိုင်တဲ့အခုကိစ္စဖြစ်လာရတဲ့အောင်ဘုရားရှင်ရဲ့ကျေးဇူးပြုခြင်းကြီးတက်ရောက်တော်မူပါယူကရိန်းပြည်သူပြည်သားအားလုံးတို့အတွက်ဆုတောင်းပေးပါတယ်စစ်ကြောင့်စစ်ဖြစ်လာရင်ခံရတဲ့လူတွေဂျာကပြည်သူပြည်သားပဲဖြစ်ပါတယ်တက်ကြီးရွယ်ဦးရင်းဘုံဆောင်မိခင်တွေသားတဲ့မိခင်တွေမတန်ဆွမ်းတဲ့သူတွေမချမ်းသာတဲ့သူတွေโอ้ยนี่อิมตันทุกข์ยกไปตรุดิเยสินเยทุกข์ชินเนวันนี้กูจ้วยชินนี่กูก็รอติดออกมาญาติเยเนี่ยตรุเยสุตองนั่นนี่กูก็รอจ้าออกมาวันเนี่ยเปละผิดเลยตรุเยงูจ้วยสินเยชินนี่กูก็รอติดเนี่ยกูรออฉิงตันน้อคํามาสินเยป่ายเนี่ยอขึ้นโกชีตันอลุลุ้มเลยพยาผิดดิสว่ากูเลยติมัดนานเลยสิออกมาယူကရိန်းနိုင်ငံကြီးတွေဆူတောင်းသနာခံတဲ့ကမ္ဘာတရုတ်တက်နိုင်တာမရှိပေမဲ့ကမ္ဘာဆက်ချဝရမိုးမြေတစ်ခုလုံးကိုစီရင်ပိုင်တဲ့မြတ်သောယေရှုနာမ၌ဆူတောင်းအနန္တဆက်ကဆူတောင်းကြပါဗျာအာမင်ကျွန်တော်ဒီချိန်မှာတော့ညီမအပြည့်အတွက်ဆူတောင်းမှုဖြစ်ပါတယ်ဒီချိန်ထဲမှာပဲယူကရိန်းနိုင်ငံမှာဖြစ်တယ်အညီမပြည်မှာလည်းကျွန်တော်ဖြစ်နေပါတယ်ကျွန်တော်တို့ကြားပြည်နေဆိုရင်တော်လေးကိုခံရတယ်အာကျွန်တော်စကိုင်းတိုင်းတချို့ရင်းမှာပြင်ပဲ့ဆိုရင်ကျွန်တော်တို့ကြားရတယ်စစ်ကြောင့်ပြီးသွားကြရတယ်အာစကိုင်းတိုင်းကျွန်တော်ကလေးနေပဲ့ဆိုရင်လည်းကျွန်တော်တို့ယွာရီအာကျွန်တော်တို့လေးကိုခက်ခက်ခက်ခဲရင်ဆိုင်နေရတဲ့အခြေအနေဇိုးဖြစ်ပါတယ်ဒါမျိုးကျွန်တော်တို့ကတိုင်းပြည်ကြီးအတွက်ဆွတောင်းပေးအောင်စစ်ကြောင့်စစ်ဖြစ်လာရင်ခံရတဲ့လူကတော့ကျွန်တော်ကြားကပြည်လူပဲဖြစ်ပါတယ်ဆိုတော့အားလုံးသောသူတွေကျွန်တော်ဆင်းရဲခြင်းကလည်းနှောင့်ယှက်လေရခင်ကေမချင်းတဲ့ကိုယ်ရည်ဖျားရဲ့စီရင်ချင်းခွတ်တကောကိုမြင်ရဖို့ကျွန်တော်ဆွတောင်းပေးရမယ်။ညီမပီကြီးတဲ့ဆွတောင်းမယ်။နောက်တစ်ခါကျွန်တော်ညီမပီကြွက်ပါဆွတောင်းမယ်။ညီမပီမှာခံစားနေကြရတယ်။ယောဂဝေဒနာဇူအားလုံးအတွက်ကျွန်တော်ဆွတောင်းမယ်။သူတစ်ပြင်းအိုမီကရွန်ယောဂကိုဗစ် -19 မှာမျိုးပြောင်းသွားတဲ့အိုမီကရွန်လို့ပြောတယ်။ပြော့တယ်လို့ထင်တယ်။ဒါမှပြော့ပါဘူး။ကျွန်တော်ခံရတဲ့လူမသက်တော့ဘူး။မပြော့ပါဘူး။တော်တော်လေးပြင်းထန်ပါလေ။ဒီညာလေးအသက်အန္တရာယ်ကမရှိပေမဲ့တော်တော်ပြင်းထန်တာနောက်ဆက်တွဲဆူယူခံရပါတယ်။ရခံစားနေရတဲ့သူတွေအတွက်ကျွန်တော်တို့ဒီမှာပြည်ကြီးအတွက်ဆူတောင်းပေးရအောင်။တစ်ဆက်ထဲမှာပဲကျွန်တော်တို့ပါဖြစ်လဲဆိုဒေတာ။နောက်ကျွန်တော်တို့ Omicron နဲ့ Delta နဲ့ဂျာထဲမှာ Delta ဆိုပြီးမှပြန်ဖြစ်လာပြီးမှစုံပါသွားတဲ့ကျွန်တော်ခေါ်တော်မူချင်းခံရတဲ့ဘုံတော်ဝင်စားတဲ့အမှုတော်ဆောင်ကြီးတွေလည်းကျွန်တော်တို့မနေ့တနေ့ဆိုရင်ရှိလာပါ။ဒီဟာတော့ကျွန်တော်စိတ်မကောင်းပါဘူး။ရှိနေတယ်ညီမပြည်မှာရှိနေစေဖြစ်တယ်ဆိုတော့ကိုလူတွေလည်းနားလေတတိယပြီးမှเนาะတတိနဲ့အသက်ရှင်ကြဖို့လေကျွန်တော်တို့အတိနဲ့အသက်ရှင်ကြဖို့လေလူတွေဆိုတော့နားလေဒါကြောင့်ဒီအတွက်လေကျွန်တော်ဆွတောင်း
ပေးရအောင်လို့ဒီတစ်ချက်ကိုကျွန်တော်တို့ဒီကွာဆုတောင်းရကြည်မြဲ၍ကောင်းမြတ်တော်မူသောဘုရားဒီနေ့ညမာပြည်ကြီးအတွက်ဆုတောင်းပါတယ်ညမာပြည်ကြီးလည်းယခုလင်ယခုဆိုရင်စစ်ကြောင့်ပြည်လွားနေကြရတဲ့ဒုက္ခတွေကြီးများပြီဖြစ်ပါတယ်ဝမ်းနဲ့ကြည်ကိုစစ်ပြအာရုံချင်းနဲ့သူတို့ဒီရဲ့ဒုက္ခဝမ်းနဲ့ငိုကြွေးမှုတွေကိုကိုယ်တော်သိတော်မူပါဘုရားရှင်ဒီစီရင်ပိုင်တဲ့အခွင့်အရေးရှိတဲ့တိုင်းမှာပြည်ကြီးမှာစီရင်တော့ဖခင်ရဲ့လက်တော်တွေလှုပ်ရှားတော့ဘုရားလှုပ်ရှားတော့ဘုရားဘုရားပြည်နယ်တချို့နေရာဒေသတွေမှာပြင်းစွာခံရပါတယ်စကိုင်းနယ်တချို့နေရာဒေသတွေမှာပြင်းစွာခံရပါတယ်ရင်းမာပြည်ဒေသတွေမှာစိုက်ကလေးနေဘက်ဒီမှာအိုးဤနေပြည်သူပြည်သားတွေမိမိတို့နေအိမ်ကိုစွန့်ခွာရဲ့မိရှုဖြစ်စီခြင်းကခံရပါတယ်ပြေးလွှားနေကြရပါတယ်ဒုက္ခဆင်းရဲခံနေကြရတဲ့လူသားတွေရဲ့ဒုက္ခနဲ့ဝမ်းနေမှုတွေကိုကိုယ်တော်သိမှတ်တော်ပါမြမပြည်ကြီးကိုကိုယ်တော်ပြားကဲတင်ပါကောင်းချီးပေးပါကချင်ပြည်နယ်ကရင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်ဘိုးဒေတာအတီးဒီမှာဖြစ်နေတဲ့စစ်ပွဲနဲ့အကြမ်းဖက်မှုတွေကြောင့်များစွာသောပြည်သူပြည်သားများစွာသောအပြစ်မဲ့တဲ့သူတွေဒုက္ခဆင်းရဲခံရနေတဲ့ဒုက္ခဆင်းရဲခြင်းတွေကနေလွတ်မြောက်တဲ့ဘုရားခင်ကယ်မချင်းယေရှုပြုခြင်းနဲ့ကရုဏာတော်ကြီးအမြန်ဆုံးမြတ်ဘာပြည်ကြီးပေါ်မှာဖက်ရောက်ပါမိကြောင်းဘုရားခင်ဒီလက်တော်လှူရှားလို့ပါအချိန်တန်တော့ကမှဆင်းရဲပိုင်နေဆိုတာသံဃာတို့နားလည်ပါတယ်ယုံကြည်ပါတယ်သို့တော်တခါတည်းမှာခံစားရတော့ကြောင်းပြင်းစွာသောအခြေအနေပေါ်မှာသံဃာတို့ညှိတွားမြည်တမ်းမိတဲ့အာမရအာမရဖြစ်ပြီးတဲ့အပြစ်တင်တတ်တဲ့သဘောသဘာဝအလုံးအတွက်ကိုယ်တော်ခွင့်တော်ပါကိုယ်တော်ခွင့်တော်ပါဤတော်ကြီးကိုချမ်းသာပေးပါမြမမှာရှိနေကြတဲ့ဘိုးဒေတာအတီးဒီမှာရှိနေကြတဲ့တိုင်းဒါအလုံးလို့ကိုကောင်းချီးပေးတယ်လို့မြမဒီမှာယောဂဝေဒနာခံစားနေကြရတဲ့သူတွေအလုံးအတွက်လည်းဆုတောင်းပေးပါတယ်ယောဂဝေဒနာအမျိုးမျိုးဘိုးဒီနေ့ကုလို့ရတဲ့အရာကုလို့မရတဲ့အရာပြောက်ကင်းနိုင်တဲ့ရာမှာပြောက်ကင်းနိုင်တဲ့ရာဘလို့ပဲယောဂဝိညာဖြစ်နေပါစေဘုရားခင်လက်တော်မမဆက်ရင်တက်တာမဟုတ်ပါကိုရောဘုရားကျေးဇူးပြုခြင်းအပြင်စေုံကြီးစေုံရဲ့အိမ်ဒီမှာနေမကောင်းမချမ်းမသာသူများအားလုံးကိုကိုရောလွတ်ချင်းချမ်းသာနဲ့ဂရုဏာတော်နဲ့မဆက်ခြင်းကျေးဇူးတွေတက်ရောက်ပါတက်ရောက်တော်မူပါကျေးဇူးရှိတဲ့ခင်ဘုရား၎င်းပြန်ဖတ်မယ်ဆိုတော့ဘုရားရှင်ဟောယနေ့မြန်မာပြည်မှာ COVID-19 နောက်ဆက်တွဲဖြစ်ပေါ်လာတဲ့မျိုးကွဲသစ် Omicron ကြောင့်ညစွာသောပြည်သူပြည်သားတွေညစွာသောသူတွေရောဂါကူးစက်ခံရပါတယ်ပြောရင်ပြောပါတယ်သို့တော်လည်းနောက်ဆက်တွဲခံရတဲ့အရာတွေရှိပါတယ်ဒီနေ့ခံစားကြရတဲ့ခံစားခဲ့ရတဲ့သူတွေအားလုံးအတွက်လည်းအတနာခံလဲဆွတ်တောင်းပါတယ်ဘုရားခင်လက်တော်နဲ့တက်တာချင်းမဆာချင်းကိုပြုလုပ်ပါတစ်ဆက်ထဲမှာ data မျိုးစားတတိယလိုင်းရဲ့မျိုးစားယောဂါလည်းရှိနေကြောင်းကိုမြင်ရပါတယ်သူယောဂါကြောင့်ဘုံတော်ဝင်စားသွားကြတဲ့မိသားစုတွေအမှုတော်ဆောင်ကြီးတွေအတွက်လည်းဆုတောင်းပေးပါတယ်သူတို့ဆိုင်တဲ့မိသားစုတွေကိုနှစ်သိမ့်ချင်းပေးပါတယ်ကိုရီးယားမှစာချင်းလက်တော်တွေစံ့တော်မူပါဘရေကယူနာတော်ယေရှုပြုခြင်းတွေဒီပေါ်မှာတက်ရောက်တော်မူပါရာကင်နှစ်သိမ့်ချင်းနဲ့ငြိမ်ဝတ်ခြင်းချမ်းသာကိုခံစားရရှိစေဖို့သက်ဆိုင်တဲ့မိသားစုတိုင်းပေါ်မှာကောင်းချီးပေးတော်မူပါယေရှုချီးမွမ်းလေမြတ်တော်ယေရှုနာမ၌အနန္တဆက်ကဆုတောင်းကြပါ၏မြတ်စွာဘုရားအာမင်ဒီနေ့ကျွန်တော်နောက်ဆုံးဆုတောင်းမှုဖြစ်ပါတယ်ဒီဟာကတော့ကျွန်တော်အသင်းတော်တွေအတွက်ကျွန်တော်ဆုတောင်းနေမှာဒီမှာရှိတဲ့အသင်းတော်ဂိုင်းနာအဖွဲ့အစည်းတိုင်းအားလုံးအတွက်ဆုတောင်းရအောင်ဒီချိန်ကာလခက်ခဲရာကာလဖြစ်ပေမဲ့အင်္ဂလိပ်တကားတွေဖွင့်ထားတဲ့ကာလဖြစ်အများဆိုတဲ့အင်္ဂလိပ်ဟောနေတဲ့သူတွေဝေငှနေတဲ့တက်တေခံတဲ့လူတွေအားလုံးအတွက်လည်းကျွန်တော်ဆုတောင်းမယ်အသင်းတော်တွေလည်း intake အားတိုင်းပါဝင်တဲ့လှုပ်ဆောင်ဆုတောင်းမှုဖြစ်ပါဒီအရာတွေကျွန်တော်တို့ဒီကွာဆုတောင်းရအောင်ကြီးမြတ်၍ကောင်းမြတ်တော်မူသောဘုရားမြမပြည်ကြီးအတွက်ဆုတောင်းပါတယ်မြမဒီမှာရှိတဲ့အသင်းတော်ဂိုင်းကနာအဖွဲ့အစည်းတိုင်းအတွက်ဆုတောင်းပါအသင်းအဖွဲ့အတီတီကိုဥဆောင်နေကြတဲ့သာသနာပြုတွေသာသနာခေါင်းဆောင်တွေသာသနာအဖွဲ့စီကောင်းဆောင်အားလုံးကိုလေကိုတော့တော့ကောင်းချီးပေးပါဉာဏ်ပညာတွေကိုပေးပါဝိညာဉ်တဘောတွေကိုပြည့်စီပါအသင်းတော်တွေကိုဥဆောင်တဲ့အခါမှာတကယ်လို့ဘုရားခင်စီကနေဉာဏ်ပညာရတဲ့ကောင်းဆောင်အလိုတော်နဲ့ညီဥဆောင်မှဆာခြင်းတွေကိုပြုနိုင်ဖို့ကိုတော့မှဆာပါရောက်စီတိုင်းကိုလည်းချမ်းမှခြင်းတွေကိုပေးပါ
ဒီမှာရှိနေကြတဲ့အသင်းတော်များအားလုံးကိုလည်းကောင်းကြီးခက်ခဲရကာလဖြစ်ပေမဲ့ဘုရားရှင်ဖွင့်ထားတဲ့အင်ဝင်သတင်းစကားတကားတွေကိုကိုတော်ဘုရားဖွင့်လေဆိုတော့ကိုနားလေကြီးညာတက်တည်ခံနိုင်တဲ့အသင်းတော်တွေဖြစ်စီပါသာသနာကိုတာ၍တူရလှုပ်ဆောင်နိုင်တဲ့အဖွဲ့အစည်းတွေဖြစ်စီပါအသင်းတော်တွေဖြစ်စီပါဂိုင်းနာအဖွဲ့အစည်းတွေဖြစ်စီပါဘယ်ကြောင့်ဆိုတော့ကိုတော်ဘုရားအင်ဝင်သတင်းစကားကိုကြားရဲ့ကိုတော်ဘုရားရဲ့နောင်တမလွန်အတွက်ပြင်ဆင်ထားတဲ့အင်မတန်လှပမှုကိုမြင်စေဖို့ယခုချိန်ကာလပင်ဘုရားခင်အောင်လွတ်ချင်းချမ်းသာရှိတယ်ဆိုတော့ခံယူရရှိစေဖို့ဉာဏ်ညာတက်တည်ခံတော်သူတိုင်းပေါ်မှာဘုရားရှင်ကောင်းချီးပေးပါယနေ့ညမှာသာလို့ဒီတစ်ခါဆုတောင်းပါဝင်ကြတဲ့ဤကောင်မရောက်စီတိုင်းကိုလည်းကောင်းချီးပေးပါဂျမ်းမာချင်းလူတော်သူကိုဂျမ်းမာချင်းပေးပါဉာဏ်ပညာလူတော်သူကိုဉာဏ်ပညာပေးပါစားစရာလိုသောသူကိုစားစရာပေးပါအခြားလိုအပ်သောအရာရှိများကိုလည်းယေရှုခရစ်တော်ဘုရားနာမအားဖြင့်ပြည့်စုံစေပါယေရှုတော်အလုံးစုံကိုချီးမွမ်းတဲ့ယနေ့ညသားမျိုးဆုတောင်းစီအလုံးစုံကိုလက်တော်မှာတင်လူပူဇော်အပ်နိုင်ကြတဲ့အခါမှာမြတ်သောယေရှုနာမ၌ချီးမွမ်းဆက်ကဆုတောင်းပါယက်စွာဘုရားအာမင်ဒီနေ့ဘုရားသခင်ကိုကျွန်တော်ချီးမွမ်းပါတယ်ကျွန်တော်တို့အစနဲ့ဆုံးချီးကျွန်တော်တို့ပါရှိတဲ့ဘုရားသခင်ကိုချီးမွမ်းပါတယ်ဒီနေ့မှာပါဝင်ကြတဲ့ဒီကောင်တော်မှရောက်ချင်းစိတ်စီတိုင်းပေါ်မှာလည်းအထူးပဲကျေးဇူးတင်ကြသမားပြောလိုပါတယ်။ကျွန်တော်နောက်ဆုံးအနေနဲ့ဆာရန်ဆက်ရှင်ကိုဖြတ်ခင်ပြန်ပြီးတော့ချိန်မှပေါ်ကြရအောင်ဘုရားရှင်မှာစာကြီးကျေးဇူးပြုခြင်းကောင်းကြီးမလာပါဘူးအစစ်သက်အောင်လေ
ဘာသာနာမှာမိချာအချိန်တိုင်းတည်းသူတန်းရည်ရဲ့အသက်တာများကိုပြန်လဲဆက်ကအနစုတောင်းကြတဲ့ကောင်မယနေ့မနေ့ကောင်ကလည်းပြောင်းလဲသက်ရှင်ပြီးတန်းရည်တို့ကိုအစင်ချစ်ရပို့ဆောင်လဲဘာသာရဲ့ကောင်းချီးပြုလို့တို့ပြတ်တော်ယေရှုနာမ၌ဒီပါဆက်ကအနစုတောင်းကြပါ၏မြတ်စွာဘုရားပါဝင်ပါရတဲ့ဒီကမ္ဘာမှာများအားလုံးကိုချီးမြှောက်ကျေးဇူးတင်ပါတယ်ဆက်လက်ပြီးရောက်စီတိုင်းပေါ်မှာဖျားရှင်ဒါရီကောင်းချီးပေးပါစေ